လက်ပိုင်းနိုင်ငံအလဲပိုင်းမှာပြင်းအား6.9အဆင့်ရှိတဲ့ငလင်ကြီးလောက်ခတ်ခဲ့ပြီးဖျားเจ้าများနဲ့အဆောက်အုံများပြိုကျပျက်စီးခဲ့တဲ့အပြင်ဆူနာမီသတိပေးချက်ပါထုတ်ပြန်ထားရအောင်မင်္ဂလာပါပရိသတ်ကြီးရှင်အမေရိကန်ဘူမိဗေဒတိုင်းတာရေးရဲ့အဆိုအရဖိလစ်ပိုင်အလဲပိုင်းဒေသမှာဒေသစံတော်ချိန်ည9:59မိနစ်ကကနဦးတိုင်းထွာမှုပြင်းအား6.9အဆင့်ရှိတဲ့ပြင်းထန်သောငလျင်တစ်ခုလှုပ်ခတ်ခဲ့ရာပျက်စီးဆုံးရှုံးမှုများနဲ့ဒေသတွင်းဆူနာမီဖြစ်နိုင်ခြင်းအတွက်စိုးရိမ်မှုများမြင့်တက်လာတယ်လို့သိရပါတယ်ကနဦးစစ်တမ်းပုံစံများအရဤဒေသမှာဤမြပြင်းအားရှိငလင်လောက်ခတ်ပါကလူအသေးပြောင်များဖြစ်ပေါ်နိုင်ပြီးစားလုံးမှုမခိုင်မာသောအဆောက်အုံများတွင်တိတာသောပျက်စီးဆုံးရှုံးမှုများဖြစ်ပေါ်နိုင်စေတယ်လို့ဖော်ပြထားပါတယ်။ယခုလောက်ခတ်ခဲ့တဲ့ငလင်ဟာပြင်းအား6.9အဆင့်ရှိတာဖြစ်ပြီးဖိလစ်ပိုင်နိုင်ငံပါလွန်ပွန်ရဲ့အနောက်ဘက်မှာရေအောက်10ကီလိုမီတာ6မိုင်အကွာမှာလှုပ်ခတ်ခဲ့ပြီးစီပူးပြည်နယ်ရှိဘိုကိုမြို့နဲ့နီးစပ်တယ်လို့လည်းသိရပါတယ်။ဖိလစ်ပိုင်မီတောင်နဲ့ငလင်တိုင်းတာရေး Institute ကလေထီဘီလီယံနဲ့စီပူးပြည်နယ်များအတွက်လိမ္မော်ရောင်အဆင့်ဆူနာမီသတိပေးချက်ထုတ်ပြန်ခဲ့ပြီးကမ်းရိုးတန်းဒေသများမှလူများကိုဝေးဝေးရှောင်ရှားရန်နဲ့ကမ်းရိုးတန်းအနီးနေထိုင်သူများကိုကုန်းတွင်းပိုင်းသို့ရွှေ့ပြောင်းကြရန်တိုက်တွန်းထားပါတယ်။ဒါအပြင်ဘိုကိုမျိုးရှိအာဏာပိုင်များကကယ်ဆယ်ရေးလုပ်ငန်းများစတင်ဆောင်ရွက်နေပြီဖြစ်ကြောင်းလူမှုကွန်ရက်စာမျက်နှာကနေကြေညာခဲ့ပါတယ်။ USGS ရဲ့ခန့်မှန်းချက်ပုံစံများအရဖိလစ်ပိုင်အလဲပိုင်းရှိစီဘူဘီလီယံနဲ့လေဒီကျွန်းများပါဝင်သောဘီဆာယန်ကျွန်းစုများတခြားမှာလူပေါင်း9သိန်းကျော်ဟာအလွန်ပြင်းထန်တဲ့မြေငလျင်လှုပ်ခတ်မှုကိုခန်းစားခဲ့ရတာဖြစ်ပါတယ်။ USGS ရဲ့အဆိုအရအလွန်ပြင်းထန်သောလှုပ်ခတ်မှုဟာစားလုံးမှုမခိုင်မာသောသို့မဟုတ်ဒီဇိုင်းညံ့ဖျင်းသောအဆောက်အုံများတွင်သိသာသောပျက်စီးဆုံးရှုံးမှုများနဲ့ကောင်းမွန်စွာလှုပ်ဆောင်ထားသောတာမန်အဆောက်အဦများမှာတော့အနှဲငယ်မှအလဲအလက်ပျက်စီးဆုံးရှုံးမှုများကိုဖြစ်ပေါ်စေမှာဖြစ်တယ်လို့လည်းသိရပါတယ်။ငလင်ကြီးလှုပ်ခတ်ပြီး2နာရီကျော်အတွင်းနောက်ဆက်တွဲငလင်အကြိမ်40ကျော်လှုပ်ခတ်ခဲ့သလိုစီပူးမြို့မှာဆရာဝန်များကငလင်ကြောင့်ထိခိုက်ဒဏ်ရာရသူများကိုလေဟာပြင်မှာကုသပေးနေတာကိုလည်းတွေ့ရပါတယ်။ဖိလစ်ပိုင်နိုင်ငံဟာပစိဖိတ်သမုဒ္ဒရာတဝိုက်ရှိမိုင်ပေါင်း2500ကီလိုမီတာ4000ရှည်လျားသောမြေငလျင်ကြောများ Ring of Fire ပေါ်မှာတည်ရှိနေပြီးကမ္ဘာမီးတောင်များရဲ့ထက်ဝက်ကျော်ကလည်းထိုနေရာမှာတည်ရှိနေတာဖြစ်ပါတယ်။ဖိလစ်ပိုင်သမ္မတဖာဒီနန်မာကိုစ်ဂျူနီယာကပြည်သူတွေအနေနဲ့တတိရှိရှိနေထိုင်ကြဖို့နဲ့ဒေသဆိုင်ရာအာဏာပိုင်တွေနဲ့ပူးပေါင်းဆောင်ရွက်ဖို့တိုက်တွန်းတဲ့ကြေညာချက်တစ်စောင်ကိုထုတ်ပြန်ထားပြီးငလျင်သစ်ပြည်သူတွေနဲ့အတူများစွာစိတ်ထိခိုက်ရတယ်လို့လည်းဖော်ပြထားပါတယ်။အခုလက်ရှိမှာတော့မိုးတဲထန်စွာရွာသွန်းနေပြီးလျှက်စစ်မီးလည်းမရှိတာကြောင့်အကူအညီတွေလည်းလိုအပ်နေပါတယ်။အထူးသဖြင့်ငလျင်ကြောင့်ထောက်ပံ့ရေးလိုင်းတွေပျက်စီးသွားတဲ့နောက်ရေရှားပါလာတဲ့အတွက်မြောက်ပိုင်းမှာအကူအညီလိုအပ်နေပါတယ်လို့ဒုတိယမြို့တော်ဝန်ကပြောကြားထားတာလည်းဖြစ်ပါတယ်။ Mama, Jesus, my name. Jesus Christ. In Jesus' name. Jesus Christ. In Jesus' name. In Jesus' mighty name, Lord God. We believe in your name, Lord Jesus.